Okay အဲ့တော့ install လုပ်တော့မယ်ဆိုလို့ရှိရင်အရင်ဆုံး computer ကို shut down လုပ်လိုက်မယ်နော် shut down ဖြစ်သွားပြီဆိုရင်ဘယ်မှာ memory stick ကို USB stick ကိုထိုးထားမယ်နော် USB ထိုးထားပြီးလို့ရှိရင်သူက computer ကို power ဖွင့်တဲ့အခါမှာ power button ကိုပုံမှန်ဖွင့်တဲ့အတိုင်းဖွင့်ပြီးတော့မှမလွတ်ဘဲနဲ့ဖိထားလိုက်ဒါဆိုရင် power button ဖိထားတာကိုမလွတ်သေးနဲ့အောင် loading started option ပေါ်ပြီးဆိုတော့မှလွတ်လိုက်ဟုတ်ပြီဒီဆင်းရောက်ပြီဆိုလို့ရှိရင်ဒီဘက်က option ဆိုတာလည်းဝင်ကြည့်မယ် continue ကိုနှိပ်မယ်အဲ့တော့သူရဲ့လက်ရှိဒီ computer မှာရှိတဲ့ user name ပေါ့နော်ဒါကိုရွေးလိုက်မယ်ပြီး next ကိုနှိပ်မယ်ပြီးသူရဲ့ပေးထားတဲ့ password ကိုထည့်မယ်နော်ပြီးဒီနေရာမှာဒီ utility တွေက started security utility ဆိုတာရှိတယ်အဲ့ဒါလေးကိုဝင်မယ်အဲ့ဒီမှာသူရဲ့ဒီ security policy ကိုအရင် short မယ်ပေါ့နော်အဲ့တော့ဒီမှာ security policy ကိုနှိပ်မယ်ဒီမှာ allow user ဒီမှာသူကပုံမှန်အဖြစ်ဆိုတာ full security ဆိုပြီးရှိနေတယ်အော်ဒီဆက်ကပထမ OS တင်တဲ့အတွင်းထဲမှာ reduce security လို့ထားပြီးသားဖြစ်တဲ့အတွက်အဲ့တော့ again မလုပ်ရသေးဘူးဆိုရင်ဒီနေရာမှာပါထားရမှာလေဆို reduce security ကိုထားပြီးတော့ allow user management of kernel extension from identified developer ဆိုတာလေးကိုအမှန်ကြီးထည့်ပြီးတော့ okay နှိပ်လိုက်နော်အဲ့ဒါလုပ်ပြီးဆိုရင်ဒီကနေဒီ recovery ဆိုတဲ့နေရာကနေပြန်ထွက်လိုက်နော် quit လုပ်မယ်ပြီးရင်ဒီကနေလည်းပဲ shut down ပြန်လုပ်မယ်အဲ့တော့လို့ shut down လုပ်ပြီးသွားရင်နောက်တစ်ခါ power button ကိုဖိပြီးမလုပ်ဘဲနဲ့ထပ်ပြီးတော့ဖွင့်အောင်မယ်continue holding for started option ဆိုတဲ့အတိုင်းဖိထားအောင်မယ်ပြီးတော့မှ loading started option ပေါ်တဲ့အခါကျမှကို button ဖိထားတာလေးကိုလွှတ်လိုက်အဲ့တော့ဒီအဆင့်မှာကြတော့ဒီ install macOS install macOS Monterey ဆိုတာလေးရွေးမယ် continue ကိုနှိပ်မယ်ပြီးရင်ထုံးစံတိုင်းပဲလက်ရှိ user ကိုရွေးမယ် next ကိုနှိပ်မယ် password ထည့်မယ်ဟုတ်ပြီအဲ့တော့ဒီမှာသူက installation ကိုဆက်ပြီးတော့သွားမယ် continue ကိုနှိပ်မယ်အဲ့တော့ဒီအဆင့်မှာ hard disk ကို format မချခဲ့ရသေးရင် hard disk format ချဖို့လိုဦးမယ်အဲ့ဒီအတွက်ဒီ recovery ကို quick ခဏလုပ်လိုက်မယ်ပြီးရင် quick လုပ်မယ်ဒီမှာ disk ready ကိုဒီမှာရောက်မယ်အဲ့တော့ disk ready ကိုရွေးမယ် continue ကိုဆက်သွားမယ်အဲ့တော့ clean ဆိုတော့မှဖြစ်တဲ့အတွက်ရှိပြီးသား hard disk ကို data တွေ clean ဖြစ်အောင် format ချပလိုက်အဲ့တော့ဒီမှာ macan.ht ဆိုတာဒီ245.11 GB ဆိုပြီးရှိတယ်အဲ့တော့ဒီဆက်က256 GB ဖြစ်တဲ့အတွက်ဒါလေးကိုရွေးထားတော့မှ erase နှိပ်မယ်ပြီးရင်သူ့ရဲ့ format က APFS ကိုပဲရွေးထားမယ်ပြီးဒီမှာကတော့ hard disk ရဲ့ name ပေါ့ပြီးရင် erase ကိုနှိပ်လိုက်ပြီးတော့ erase mac ပြီးရင် erase mac and ပြီး automatic restart ဖြစ်လိမ့်မယ်အဲ့ဒီမှာဆိုရင်သူက keyboard mouse ကိုဖွင့်လိုက်မယ်ဟုတ်ပြီအဲ့ဒီမှာဆိုရင်သူက English language ကိုရွေးထားမယ် next ကိုနှိပ်မယ်ဒါ pair your keyboard ဆိုတော့ keyboard နဲ့သူ pack လုပ်နေတာokay သူမသိသေးဘူးဆိုရင်အပိတ်ဖွင့်လုပ်ပေးလိုက်ပိတ်ပြီးတော့ခဏဆောင်ပြီးရင်ပြန်ဖွင့်လိုက်ရပြီ next ကိုနှိပ်မယ်ဟောအဒီပိတ်မဲ့အဆင့်ကိုရောက်ပြီ
အဲ့တော့ဒီ activate mac အဆင့်မှာသူက Wi-Fi connect လုပ်ထားဖို့လိုမယ်ဟုတ်ပြီ Wi-Fi connect ဖြစ်သွားလို့ရှိရင်သူ activate လုပ်လိမ့်မယ် mac ဟုတ်ပြီ appleWARE@gmail.com next ဒီ password ထည့်မယ် next ဟော your mac is activated ဖြစ်သွားပြီအဲ့တော့ exit to recovery mode ကနေထွက်လိုက်မယ်နော် mac activated အဲ့တော့ဒါကိုတစ်ခါ shut down ပြန်လုပ်မယ်ဟုတ်ပြီအဲ့တော့ shut down ဖြစ်သွားပြီဆိုရင်နောက်တစ်ကြိမ် power button ကိုဖွင့်ပြီးတော့ဖိထားအောင်မယ်အဲ့တော့ continue holding for started option ဆိုတဲ့နေရာမှာ button ကိုမလွတ်သေးဘဲနဲ့စက္ကန့်မယ် loading started option ပေါ်လာပြီးရင် power button လွတ်လိုက်လို့ရတယ်အဲ့တော့ဒီမှာဆိုရင် instrument OS ဆိုတဲ့ဒီ memory stick မှာရှိရဲ့ recover macOS Monterey ဆိုတဲ့ software ရဲ့ဒီဘက်က option ပဲရှိမှာအဲ့တော့ install လုပ်မှဖြစ်တယ်ဒီဘက်ကို install ရွေးလို့ရပြီ continue ကိုနှိပ်မယ်ပြီးတော့ဒီမှာ English ကိုရွေးမယ် next ကိုဆက်သွားမယ်ဟုတ်ပြီ continue ကိုရွေးမယ် agree ဒီမှာခုနက format လုပ်ခဲ့တဲ့သူ့ရဲ့ internet hard disk 256ကိုရွေးလိုက်မယ်ပြီးတော့ continue နှိပ်မယ်ဒါဆိုရင်ဒီအဆင့်ဟာ installation ကိုစပြီးတော့လုပ်နေတဲ့အဆင့်ဖြစ်သွားပြီအော်ဒီတနာရီ50မိနစ်ဆိုတော့တနာရီကျော်လောက်စောင့်ပြီးသွားလို့ရှိရင် OS installation ပြီးသွားလိမ့်မယ်အဲ့တော့ဒါလေးပြီးအောင်ခဏစောင့်လိုက်အောင်Okay အခု OS installation ကနေ restart တက်လာပြီဆိုတော့ဒီမှာမြန်မာကိုရွေးမယ်မြန်မာ continue ပြီးရင်ဒီမှာကလည်း continue ပဲဒီက not now ရွေးလိုက်မယ်ပြီးရင် continue ဒါကကြတော့data တွေကို transfer ပေါ့နော် Windows ဘက်ကပဲဖြစ်ဖြစ် time machine နဲ့ backup လုပ်ထားလို့ရှိရင်ပဲဖြစ်ဖြစ် transfer လုပ်တာဒီမှာမလုပ်ဘူးဆိုတော့ not now ပြီးရင်ဒီမှာကiCloud ပြန်ထည့်မယ်နောက်မှထည့်လို့ရတယ် setup data ကိုရွေးမယ်ပြီးရင် skip ကိုနှိပ်မယ်ဒါကတော့ agree ပြီးရင် username ထည့်မယ် password ထည့်မယ်
continue ဟောဒါတော့ enable location service on ထားလိုက်မယ်ပြီးရင် continue နှိပ်မယ်ဒါကလည်း continue ပဲပြီးရင်သူကကြတော့ screen time သူ့ကိုတော့ set later နောက်မှလုပ်မယ် Siri လည်းပဲ enable လုပ်ထားလို့ရတယ် continue ပြီးရင် continue ပဲဒါကတော့ဟို voice အတန်ရွေးတာပေါ့နော် continue ရေးမယ်ဒါကတော့ hey Siri set လုပ်တာအဲ့ဒါတော့ set later လုပ်လိုက်မယ်နော်တော့လည်းမလုပ်သေးဘူးပြီးရင်တော့ now continue ဟောဒါတော့ touch ID ဟော touch ID set လုပ်မယ် continue ကိုနှိပ်မယ်အဲ့တော့ touch ID set လုပ်ပြီးတော့သူက power button ကို double press လုပ်ခိုင်းတယ်အဲ့နှစ်ချက်နေပြီးရင်ဟုတ်ရပြီဆိုတော့ continue ပြီးရင်ဒီကတော့ choose your look ကတော့ auto ပဲရွေးထားလိုက်မယ် continue okay ခုဆိုလို့ရှိရင် OS installation ဆိုတာမှာ clean installation ပေါ့နော် clean installation လုပ်တဲ့အဆင့် 5 ဆင့်လုံးပြီးသွားပါပြီအဲ့တော့ OS ရင်းပြီးဆိုရင်ဘာတွေထပ်လုပ်ရမလဲဆိုတော့ဒီရှေ့ desktop ပိုင်းနောက်ပြီးတော့ဒီ icon လေးတွေအဲ့ဒီ setting လေးတွေချိုးလုပ်ရမယ်နောက်ပြီး software installation လုပ်ရမယ်အဲ့တော့အဲ့ဒီ software installation လေးတွေနောက်ပြီးတော့ဒီဘက် setting လေးတွေပြင်တာစဉ်းစားလေးလို့ထပ်ပြီးတော့လေ့လာလိုက်အောင်